ီဗီဒီယိုထဲမှာတော့ကျွန်တော်တို့တွေ Microsoft ပါမယ်ဒါပေမဲ့ YouTuber တွေရဲ့ node ရေတွေကိုညှိယူလို့ရပါတယ်ဗျသူတို့ရဲ့ node ရေတွေကိုညှိဖို့ကတော့တမန် bucket နဲ့မရပါဘူးဗျဒါပေမဲ့တော့ကျွန်တော်လက်ထဲမှာရှိတဲ့custom youtuber bucket တွေနဲ့ပဲညှိယူလို့ရပါတယ်ပြီးတော့သူတို့ရဲ့ node ရေတွေကိုတောက်လိုက်တဲ့ခါမှာတော့ကျွန်တော် custom super power တွေရပါတယ်ဗျအဲ့တော့ကျွန်တော်လည်းပြီးတော့အဲ့ဒီ super power တွေကိုသုံးပြီးတော့ Sun Boss ဖြစ်တဲ့ Ender Dragon ကိုကျွန်တော်တတ်နိုင်မလားဗျဒီ video ကို like 6900ရအောင်လို့ကူညီပေးသွားပါ Every cash ဒါတော့ကျွန်တော်ထုတ်ထားတဲ့ game ဖြစ်ပါတယ်အဲ့ဒီ game ကိုတော့ Google Play Store ကနေ download လိုက်ပါဗျကျွန်တော်ကျော်လေးပါပြောစရာတိတ်မရှိဘူး All right ကျွန်တော် World 2တွေကို spawn လာပြီကျွန်တော်လောက်ရမာရီကတော့အရင်ဆုံးတတားခေါ်ရမယ်အဲ့ဒါပြရနေတော့ဒီကနေ့ကျွန်တော်တွေမှာကြည်ရတော့ crafting table လောက်ရမယ်အဲ့ဒါကိုကျွန်တော်ချားလိုက်တဲ့ခါမှာတော့အထဲမှာတွေ့လာ YouTuber item တွေ custom item တွေရှိရနော်ဒါ YouTuber bucket နော်ပြီးတော့ spawn egg တွေပါရှိတယ်ဗျအိုးရေးထားတယ်နော်ဒီမှာရှိ YouTuber စုစုပေါင်း5ယောက်ရှိတယ်နော်5ယောက်ပဲရှိသေးတယ်ပထမဆုံးတစ်ယောက်ကတော့ wave spawn နော်ဒီဝက်ဆိုတော့ bro တိကြမှာထင်ပါတယ် Minecraft ဒါပေမဲ့ video တွေလုပ်တဲ့ video ဘယ်ကြီးပေါ့နော်နောက်တစ်ခုကတော့ Mr. Beast Mr. Beast ဆိုတော့တဲ့မတိလို့မရဘူးဟုတ်လားသူရဲ့ Mr. Beast screen ကအဲ့လောက်နာမည်ရှိနေတယ်သူမသိတော့မလိမ်ပါနဲ့ကွာသူ့ကိုသိပါအတိပါတယ်အဲ့ဒါပြန်တော့ Crafty ဒီကသူလည်း Minecraft ဒါပေမဲ့ video တွေလုပ်တယ်ပြီးတော့ Dream Dream လောက်ပြီးရတဲ့ Lord of Zip Alright ဆိုတော့ DR ကိုကျွန်တော် craft ဖို့ကတော့တော်တော်လေးလွယ်ပါဗျ chain တခုဘာလို့အကုန်လုံးက chain တွေလိုနေရလဲဟာကျွန်တော်လွယ်ဆုံးတော့ Lord of Zip ကို craft လို့ရတယ်နော်ဒီမှာ chain တခုရပြန်တဲ့Oak log တွေနဲ့ကျွန်တော်လောက်လို့ရတယ်အဲ့တော့ data call ရအောင်ခင်ဗျသူတို့ရဲ့နှုတ်ရည်တွေညှိတဲ့ခါမှာ source ဘာလို့ယောက်ျားရဲ့ဆန်နှုတ်ရည်ဘလို့ညှိလဲနေတော့ viewer ကြောက်ခုမှတရီထားမိရယ်ယောက်ျားရဲ့နှုတ်ရည်ကိုဘလို့ညှိပါလဲဟာ alright ကျွန်တော်ခုကဆိုရင်ပြင် wooden tool တွေတော့ craft ပြီဗျပြီးတော့ဒီ game ကဘာရှိတာလဲမသိဘူးကျွန်တော် block တစ်ခုဖြတ်လိုက်ရယ်နော်အဲကြောက်လာတဲ့အချိန်ကနည်းနည်းနောက်ကျကြည့်လိုက်ဟာယောင်ကျွန်တော် server နဲ့ဆော့ရတယ်မဟုတ်လीဟာရှုံးလိုက်တာကွာနဲ့ကြားဖြတ်ကြောင်းရထပ်ဝင်ပါမယ် NVL cache ဆိုတဲ့ game ကို Google Play Store နဲ့ပြီးတော့ share လို့မရတဲ့တွေအတွက်ကျွန်တော် description နဲ့ pin comment မှာ link ပေးထားပါတယ်ပြီးတော့အဲဒီ mod pack ကို download ဖို့လည်း pin comment မှာ link ပေးထားပါတယ်ဒါပေမဲ့ Java ပဲရတယ်နော် Bedrock မရပါဘူး sorry ပါ alright ကျွန်တော်အားယုံနေရဖို့တယ်ဟိုမှာတွေ့ရဒါ cave တွေနော် cobblestone တွေတွေ့အလုပ်ပြားလေးဒီကောင်လေးနဲ့တော့ကျွန်တော်မနှောက်ရတော့ဘူးဘာလို့ဆိုဒီကောင်လေးကို node ကြီးညှစ်လို့မရဟုတ်လားကဲ YouTuber မဟုတ်တဲ့ဟာတွေကျွန်တော် node ကြီးညှိရှိမှာဆိုရောဟုတ်ပေါ့ bro မရဘူးဝေးတန်းနဲ့ကျွန်တော်ညှိရလို့ရမလားကျွန်တော် YouTuber ပဲလေအဲ့တော့ဝေးဒီလိုမရောက်ထင်တယ်ဟာရောမရဘူး okay အေးပါဒီမှာခိုးလေတွေ့တယ်အိုးတကယ်ခစ်ပြီးရအထဲမှာ iron ရှိမလားမသိဘူးနော် hello ဘာမရှိဘူးကျွန်တော်ဘာမမြင်ရဘူးပေါ့နော်ဟာရောင် copper လာတွေ့တယ် iron လဲကျွန်တော်ဒီမှာ middle လောက်ဖို့အတွက်ခိုးလေယူလိုက်ပါမယ်ခင်ဗျာဒီဟာလက်တစ်ဖက်ကင်ပြီးရောโยโยอายุชิล่ะครับเนี่ยจอ iron load เด let's go เป็นหูเลยจรพวกอ่ะโห chain ဆိုတဲ့ဟာလောက်ဘူးอ่ะ3ခုလုံးပါเนาะဒီမှာ베나ပတ်လဲจอ2ကြီးလိုက်မယ်ဗျအော်အော်3ခု3ခုရိုက်ယော4ခုတော့အားရွယ်โอเคจรလောက်တာထက်တော့ပိုနေတယ်ကောင်းတယ် all right จร furnace လည်းလောက်အောင်ပါအခုဟာ all right ခုอ่ะဆိုရင်จร iron 5ခုရပြီအဲ့တော့လိုအပ်တဲ့ chain ကိုจรဘယ်လိုခရက်ရလဲခင်ဗျာဟုတ်哦 iron nugget လိုတာကိုဒီမှာ chain တခုเนาะဟုတ်လားဟုတ်လားပြကျွန်တော်နောက်ထပ် YouTuber တွေက9ယောက်ရှိရဆိုတော့အတော်ရင်9ယောက်စလုံးအတွက်ဂျိုလောက်ရင်အတော်ရင်မလုပ်တော့เนาะအဲ့ဒီမှာကျွန်တော် log.zip ကိုအမြင်ခေါ်လိုက်ရအောင်เนาะ all right ဒီမှာ spawn egg ဟုတ် villager ဦးဟာတာရော့လာစမ်းအေးယော YouTuber log.zip bro ဘယ်ကလာပါအေးအေးအေး collab collab ကဒီဘက်ကိုကျွန်တော် node ညှိမယ်ယော့ဟာWhat the hell? Oh, what? 漂移把屁多了呀。我有就是那天吧 ,meteorite stuff. 看他那 ,oh my god, 等下 ,shift left click to summon meteorite. Oh my god. 嗨呀咦。哦哎呀你就是 spawn 了就是 back up 刚好 ,OK, 那个大家看 ,meteorite 是刚刚帮的比较截图一标价了我露露一下的好了就唯一的拿到多少比较看标准比较。哦沒有 spawn 啦不 Oh my god What the 哇嘿這個 spawn 啦嘞吼我擔當不出了這個陰間嘞啊喂就這樣那才當都沒撇無哎看哎就這切漏到裡面去對တော်တော်裡搖到了呀這樣也弄啊爛到了就這樣裡啊乾好算沒撇無喏哦哎就這也撇西裡變了遊沒這樣 stack 呢啊這樣 stack 呢這樣拔嘞啊卡滴滴滴滴滴滴呼
ต่อยาต่อเมแต่ว่าบาชีดเลยเขมยาอูอายุนี่ล่ะมูโคเปียเปียด้าบาบาลูกว่าเลยโอ้คอร์ปอเรชั่นอ๋อจังนอกแท้อู้กูนอกแท้ยูทูบเบอร์ตะกองบลูสปอนเลยยามเลยอเลซงซูดรีมพี่ดรีมอ่อเอมเรลด์4ฮู้วิลเลจเจอร์ในเทรนยาละฮ่อยงยีซีจีละไดมอนด์4ฮู้ตองโอ้ดีอ่ะจ่ะมิสเตอร์บีสดีอ่ะจ่ะรอเวฟส์ဆိုတော့ကျွန်တော်အလွယ်ဆုံးကတော့ဒီအောင်လွယ်ဆုံးထင်တာပဲเนาะအဲ့တော့ကျွန်တော် village တော့သွားမယ်ဗျအော် wait ဟေးကျွန်တော်ပြောနေချိန်မှာဒီမှာရှိကွာခဏလား viewer data click bait မို့เนาะ viewer data ဒါဂျင်းမို့ဂျင်းမို့ဒီမှာရှိเนาะဒါ meteorite နေရာเนาะ okay okay ဟုတ်တယ်เนาะအေးဟုတ်တယ်ဟုတ်တယ်เนาะဟုတ်တယ်เนาะဒါမယုံမှာဆိုထပ်ပြအောင်တရားတွေ့ရ meteorite ပြနေနေရာเนาะ okay เนาะအဲ့ဒါကိုကျွန်တော်ဒီဘက်ကိုနည်းနည်းရှောက်လိုက်ဒါနဲ့အပြင်ကနေအတန်လေးပါကြားလိုက်တိခံပြီးဟိုမှာကြည့် village ကျတော့ radar distance ကိုတော့နှိမ့်လိုက်ရပါဆိုတော့ဒီ mod ကနည်းနည်းထည့်လို့ပါဗျအဲ့ဒီ village share ဝင်ပြီးကျွန်တော်အမြန် train မနော် ooh ravine wow တော်တော်ကြီးရမယ်နော်အဲ့ဒီ mine twin တွေက oh ကျတော့ဒီမှာ heavy လေအများကြီးပဲမင်းနေလို့ကျွန်တော်ဒီ heavy လေယူပြီးတော့ဗျစားစရာလည်းမလိုဘူးねကျွန်တော်ဘာလုပ်ဖို့လည်းမသိဘူးအလှကြည့်ဖို့လားတော့မသိဘူးကဲစားစရာလုပ်လိုက်ရအောင်แกดีแล้วมายัวดิแท้มาไอ้นี่สิล่ะฮะยัวดิแท้มาไอ้แลไม่อยู่ทีเจ้านี่ตะเจนด้วยเยปัดเนี่ยแล้วไม่อยู่กว่าเล่ตะเจนนี่ป่ะโอเคโอเคลุยด้วยลุยด้วยเฮ้ยๆๆๆตายอีกแล้วบายอย่างเลยบายอย่างเลยสติก32คู่เอเมอร์ตะคู่ไอ้ๆไอ้กองตะเกะลุไอ้กองตะเกะลุดีกองเนี่ยถွေโลได้ยาเนาะ20คู่เอเมอร์ตะคู่โอเคไม่ซู้เมรอกายก็ถွေมั้ยงาคู่ก็สุสุบอเอเมอร์4คู่ถึงเนี่ยลุยเลยหรอล่ะဟုတ်ကွာတော့ရှောင်း29ရှောင်းရရသေးတယ်နောက်တစ်ခုဆိုရင်ရပြီ let's go တော့32ခုမဟုတ်38ခုရဆိုတော့ bro အမရတစ်ခုပေးပါ yay နောက်တဲ့4ခုပဲလိုရတော့เนาะဆိုတော့ဒီကောင်ကျွန်တော် trade တင်တယ်ဘာဆိုဒီမှာတော်တော်တန်တယ်ခွေး20ရလွယ်လွယ်လေးဒီကောင်စီကပြန်ခိုးပြီးဒီကောင်တွေပြန်ရောင်းလိုက်ရုံပဲဗျအော်ဒီမှာတွေ့ဒီမှာတွေ့alright ကျွန်တော်ဒီမှာ heavy set တစ်ခုဘယ်လောက်ရမလဲအာ crafting တွေပဲလိုပြန်ပြီကွာအေးမေးသွားလို့ကျွန်တော်အော်ပေါင်မို့လုံးပြီးတော့မလို့တကယ်ပေါင်မို့မလို့ခါတော့ကြည့်ပါဦးကျွန်တော် emerald စုစုပေါင်အာ3ခုလား4ခုလားမသိဘူးဟေးခုနကရွာသားရောပြန်လဲသမားရောဟေးဟေးခုနကတော့လဲသမားရောဟေးတော့ဒါမင်းလဲသမားကိုတွေ့သေးလားမင်းတို့ရွာဟိုလဲသမားဥပါလေဟာပျောက်သွားရလားကွာเมล่ะอ๋อဟုတ်တယ်เมกว่าเลดมาอุบายอ่ะท่าซะเดี๋ยวเปียดิมาย่ออกงอกงอยู่กงอยู่ย่อ Why are you gay โอ้ยกว่าเลยตอยดิดิหลอกเว้ยยิงอยู่เหมือนเนาะเอสปอนเอ็กลงมั้ยดิมาสปอนคือบางเลยอ่ะอ๋อดรีมโบรซีไอดรีมสปอนเลยดิมาดิล่ะหาอย่างบางล่ะซิงอย่างอูยเอ้ยบอกว่าอะโยดรีมเมเฟดิมาว่างาดิมาย่องาจิเลยอ๋อจ้องจ้องไม่จีอยู่ดิWhat the hell? ทับยีไล่แล้วดรีมทับยี What the hell? อย่าหนีไล่ออกมากว่าชุบเลย Dream in a bucket Dream in a bucket อเมอเมไม่ต้องมาเลย Lighting กางๆนี่เปียวๆตาไล่อย่างโอ้ไปอ่ะเลยฮะ Luxury speed Oh my god Time stuff ไว้ดาบาโลเลย Stop time ก็จุเว้ยเฉิงเย็ดลุยอ่ะคะคะห่อเย็ดล่ะกัวเนี่ยห่อเย็ดล่ะกัวเฉิงเย็ดลุยอ่ะคะเดี๋ยวหล่นเลยเนาะย่อโอ้เฉิงเย็ดลุยอ่ะดิย่อเปลี่ยนไม่เย็ดหรอเฮ้อ๋อเฉิงไม่เย็ดอู้ลุเนี่ยเปลี่ยนซะเหรอดิ Shift plus click ดูโอ้ฮะเฮ้ยอปอแตกตัวเลยเว้ย What the hell เราก็ไม่รู้เบรกคงแค่อ่ะแหละเฮ้ยโอ้ยเดี๋ยวตอรกว่าเฉิงไม่ยัดชินတော့อูหลออ๋อเว้ยเฉิงไม่ยัดတော့ทียัดจิเว้ยเฉิงยัดนี่ล่ะตะเกเล่าจะไม่ติดหรออ๋อเฉิงไม่ยัดอูทินน่ะเว้ยโอเคพี่หยองเยทูซ้ําไล่ล่ะกว่าดีกว่าเอฟเฟคนี้อ่ะดีกว่าจ่าเลยดีมาจิจอปองโหซ่าเราดีมาจิตะนิดหลอกจ่าเนี่ยยาปองตะคู่ตะนิดหลอกจ่องซ่าอ่ะดีกว่าอ๋อนออ๋อนออ๋อนออายโหอ๋อบ้าไม่อยู่จ่องวิลเลจหน้ามาซปอนเลยโอเคဒါဆိုနင်းနေလေးနင်းနေလေးတော့ရှာလိုက်ရောဒီရထင်းနေအနားတော့မထင်းเนาะကျွန်တော်တည်သွားခုနကတော့
ဝဲအေးဘရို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 โอเคအဲ့ဒီမှာကျွန်တော်ရဲ့ပစ္စည်းတွေဟူးဖ်တော်သေးပါလေကွယ်တော်သေးပါလေကျွန်တော်ဟာပစ္စည်းအပီးပြောက်ရထင်းတယ်ကျွန်တော်ဒီဟာကတော့ကျွန်တော်မသုံးမရင်တည်ထားရမယ်နော်ဝဲဝဲဘာရှာလဲဟဲ့အဲ့တော့ထူးဆန်းလိုက်တာဟာဝဲဝဲကျွန်တော်ခုံပြီးပေါ်ပြန်တက်လို့ရအောင်ဟုတ်လားဒီလိုဆိုရင် bro ညမိုက်တယ်ဟာအဲ4 damage ရှိတာမမိုက်ဘူးအော်အော်အော်ဒီမိုစလီယာဒီမိုစလီယာကျော်ကျော်ဒီမိုစလီယာဆော့ရတယ်လို့ပဲဟာရမ်းမိုက်တယ်နောက်ထပ်ဟာလေးဘယ်လိုလုပ်ရလဲကြည့်မယ်နော်ဒီမှာ spawn တိုင်းကျော် dream ထိရနောက်ထပ်3ခုလိုသေး bro diamond လေးခုစေးကြည့်လိုက်ရဟာဒီဟာလေး diamond emerald အော်ယောင်ကြီးအစုံကြီးကွာ Mr. Pizza တထင်းမလို့ထင်တယ်ကျော် Mr. Pizza အရင်လောက်တာကောင်းရထင်နော်တော့ကျွန်တော် wool တုံးခုကိုအရင်ရှာမယ်။ဟိုခုနကနေကျွန်တော်ပြင်ရောက်လာတယ်နော်။အာဒီလုံပါလေကွယ်။ဟာကွာကျော်ပြင်းလာတယ်ကွာမသိဘူးမြေကြီးလျှောက်တူးနေလိုက်တော့မယ်။ဘာလဲလုံးစရာမရှိဘူးကွာချက်စီပါလေဖြစ်ရင်ကောင်းပါပဲကျွန်တော် wool တွေပါလေမတွေ့ဘူးကွာ။ What ချက်စခုမြေကြီးမှာသူ့လိုထွက်လာရဟာ။ Wow ဒါဘယ်လိုထွက်လာလဲဆိုတော့ကျောရတယ်ဗျ FVA cash ဆိုတဲ့ game ကိုဆော့လိုက်လို့ဖြစ်တာဗျဆိုင်မလားမသိဘူးဒါပေမဲ့တကယ်ပြောတာပါ FVA cash ဆိုတဲ့ game ကိုကျွန်တော် download ပြီးတော့ဆော့ရတယ်ပြီးတော့ level 200ထိကြအောင်လုပ်တယ်အဲ့ဒါကို level 200ဆိုအမှတ်200ထိကြအောင်လုပ်တယ်ကြောင်ရည်ကိုလည်းအကုန်ကြည့်ရဗျာ Wi-Fi device FVA device ဖွင့်ပြီးတော့ကြည့်ရဆော့ရပေါ့နော်အဲ့ဒါလုံးလိုက်လို့ကျွန်တော်ဒီမှာဒီလိုချက်စီပေါ်လာဗျာဖွင့်ရှိလိုက်အောင်ပြောတော့မလို့Wow, iron, gold, emerald, diamond, white wool. အဆုံးရှိတာနော်သားရ။စရပါဗျာတကယ်တော့အဲကျွန်တော် game creative ပြောင်းပြီးတော့ဒီထဲမှာပစ္စည်းတွေထည့်လိုက်တာပေါ့နော်ဒါပေမဲ့ခွင်းတော့ပါ။လောပြပြောကျွန်တော်တွေဒီမှာအရင်ဆုံးတော့လိုအပ်နေတဲ့ chain နောက်ထပ်3ခုထင်တယ်ဟုတ်လား။ Okay so ကျွန်တော်တွေမှာ spawn egg လုပ်မယ်ပေါ့နော် spawn egg ကဒီ3ခုပဲကျန်တော့ဒီမှာအကုန်လုံးဒီမှာတစ်ခါလေလက်ထဲမှာရော့ဖဲဖဲဖဲရှူဒီကနောက်တစ်ခု Mr. Beast Okay နောက်ဆုံးတစ်ခုwebs ooh da crafty da mr beast webs so mr beast ကိုကျွန်တော်နောက်ဆုံးမှထုံမယ်နော်အရင်ဆုံးတော့ကျွန်တော်ဒီမှာ crafty ရှာမင်းပါခါလာဟဲ့ထုံလာရှာလာဟောဟောဆိုဒီကောင်ကြော့ပါဟာဟာ bucket ထဲမှာဖမ်းယူခဲ့ပြီကွာကြော့ oh my flipping ညာတကယ်လန့်နေဟာဒီခါတော့ oh diamond stuff yoyo မိုင်လုံးတာပေါ့ကွာတန်းနေရေဆုံးဘတ်လေးလုံးမယ်ကွာဒီကောင်တွေကတော့ကျွန်တော်လုံးဝလန့်စီရယ်ဗျာအဟိုဆိုကြောက်တယ်မှာ respawn point လေးလွတ်လိုက်မယ်ပြီးတော့ဓာတ်လေးစားလိုက်မယ်ပြီးကျွန်တော် webs oh my god ခဏလာဒီကဘာလို့လဲ diamond stuff က laser ပြစ်တယ်အဲ့ဒါက diamond ကိုပြောင်းစေတယ်တော့ပြစ်ကြည့်အောင် what the hell what the hell oh my god ကဲကြောက်ပြစီရော bro ကြောက်ပြစီရော no တော့ပြီကွာဟာတော့ပြီကွာကျွန်တော်ရင်ပြစီရလဲအကုန်လုံးပျောက်သွားပြီဟာနဲဆိုဒီမှာ diamond block ရောကျလာခဲ့တယ်ဟာများလိုက်တာ64ခုလောက် wow အဲကျွန်တော်ချက်စင်းမှာလဲဘာမှမရှိတော့ဘူးကွာအော်ဝေးသူ့ပြစီရထပ် spawn လာရဟာ what ဘလို့ရောက်လာတာလဲဒါထူးဆန်းလိုက်တာတထူးစက်လိုက်တာနော်အခုလိုတော့တော့ပြကျွန်တော်ဒီမှာ spawn လို့ဒီမှာ၅ဟုတ်စလုံးကျွန်တော်လုပ်မယ်နော်ဒီမှာဖဲတိုင်းဖဲအရင်ဆုံး okay ဒီကတော့ကျွန်တော်ဒီမှာရှစ်နေတော့ရယ်နော်ခွင့်တော့ပါ wait ဖောက်အောင်ရေးကျွန်တော် bucket လည်းမရှိဘူးဘယ်လိုလုပ်မလဲဒီကောင်ရေး spawn လို့ရရမယ်ချက်စီပြန်ထိမှာ oh restaurant တခုဟာထူးစက်လိုက်ဘာလို့လဲဟာ wait ဒါကဘာလို့လို့လဲခါဒီကရှာကြည့်အောင်ခုန bucket oh restaurant နဲ့ဒီလိုလုပ်ရတယ်ပေါ့ဟောထူးစက်လိုက်တာအာကွာမိုးရွာနေတယ်အမိုးမရောလုပ်ပေးပါ please မိုးမရောလုပ်ပေးပါ come on bro လုပ်ပါဗျာဘာလို့မိုးရွာနေသေးရလဲကာတဖြည်းဖြည်းရက်လာတယ်လို့ပဲဟာဝေးနေပြန်သွားလာပြီဩနေပြန်ထွက်လာပြီ okay မိုးရွာလာရက်သွားပြီကောင်းပါတယ်အဲ့ဒါဆိုရင်တော့ကျွန်တော်တွေဒီမှာ lot of zip ဟဲ့ spawn လာလေ okayပြပြဒီကောင်ခက်ယူမယ်ပြီးတော့ဒိုင်းမမီပါစေနဲ့โอเคဒီကောင်ရေးစပွန်လာဟူးဖ်တရီထားရမယ်နော်ပြီးတော့ကျွန်တော် waves ပြောအဲ့ဒီကောင်မျိုးခေါ်ရှိုးကြည့်ဘလို့လဲပြော့ဒါယူမယ်ပြော့ဘာဖြစ်မှာခ
ဒါမှဒါမလုပ်ခင်ကျွန်တော်တော်ရီလောက်ရပါတော့မယ်တခုဖြစ်ပါစေခင်ဗျာဘာဖြစ်လဲခွေဘာရလဲ Oh more fuel into buff layer အတော်ရီနောက်ရလောက်ပါဗျာအရင်ဆုံးတော့ကျွန်တော် dream spawn egg okay ပါခင်ဗျာ dream ဖြစ်ပါရင် micro team dream ဖြစ်ပါရင်ခင်ဗျာဖြေဟိုကျဲလာဆိုတော့ဘာရမလဲโอ้ time stuff โอเคตู่ๆๆๆอย่าไปเดี๋ยว Mr Beast น้องอ่ะ crafty เดี๋ยวก็มีไอ้โหไดโมโหอ่ะเหรองางามีดอกเปล่าไม่รู้เว้ยฮะกว่าที่ไหนไดโมจีนแทบมีเลยไดโมเรนลุกจิมั้ยลุกจิเหรอล่ะเดี๋ยวบ้ายอมเลยไดโมโมยัวล่ะโอ้มายก็ยัวเลยฮะว้าวโอ้เว้ยตั๋วอีกว่าได้ยินซอ Mr Beast อู้Yo, Mr. Beast, my dude, my friend, my bro. Oh, OP item ni cari ha, wah crafty ha. So, yo lah ya. Mr. Beast jo, yo cecia ni ya, bagai ni ha, Mr. Beast cecia ni. Tadi ya, ni bah ni tu. Oh, money sword. Ha, ha bah lu mampu le money sword dah. Ah, mesti dia jo di mana? Kong lu dekai sanji, no dia yang semua lo.shift nail จอมาสร้างอยู่คุณล่ะโปรตีไปมีเทียร์พุ่งเลยจ้ะล่ะอ่ะมาจ่อตีมาไม่รู้แล้วดิโหลจี้ไล่ว้าวเจ้าเนี่ยบอดี้ไกด์ลาเลยโอเคเนาะอะแล้วเนี่ยไดมอนด์สตาร์ฟก็ก้าวยันเนี่ยโหอ่ะปล่อยจ๋าเสียไปแล้วพุ่งเลยเจ้าเราตีเสียเลยมอร์ฟสตาร์ฟอ่ะยอย่อบ่ะฮ่ายอฮ่ายอยอค่ะกูก๋องกูชูจี้อเมมาเซนเนี่ยก๋องผิดละอเมฮีโร่ไบรท์ผิดละเลยโวกูก๋องฮีโร่ไบรท์ผิดละเลยเดี๋ยวเราไปบาเอฟเฟคดิชีเตเลยเรนมอบเลยฮะมอบรีเลยบ่ปล่อยจ๋าเสียเลยโอ้บรอวอทเดอะเฮลพะยาวเยลีวอเลยตะเกยปล่อยจ๋าได้อ่ะโอ้มายก็อดนายตะคูยาบ่เพียงมันนี่ซอร์เดฮะมันนี่ซอร์ไม่ล่ะบ่ฮิตมอบทูสแตนฮิมเลยโอเคสอฉะนี่มั้ยโยเฮ้สแตนฮิมมันโดนเนี่ยตีรองตีตัวอ่ะสแตนเสียไม่ใช่หรอกไรท์คลิกอ่ะล่ะไม่เอาอะสอยินบ่ได้เลยชิฟต์เนี่ยคลิกกินก้าวยอมนี่ปะสันจ๋าได้Oh my god, percent จ่าได้ level นี่ yo level นี่ percent จ่าได้ไม่ไล่ล่ะ emerald block นี่มาเค้าเนี่ยตะกี้น่ะ percent แล้วหมูป่ะโอเค yo oh my god oh hey ตลอดดิ time stop อะไรมาเฉิงยัดสิแหละอ่ะเว้ยจ้องเฉิงยัดล่ะจ้อง PC บายัดตัวโอ้ oh my god อ๋ออะกาวนี่ลงอ่ะยัดတော့ยัดอ๋อไม่ยัดတော့ตัวเนี่ยจ้องแท้တော့ไม่ยัดค้านสิတော့พี่อ่ะหน้าทุกอ่ะโอ้กูก็ไอ้น้องอ่ะโอ้มายก็อดเฉยจู้จ้ะไม่ไหวว่ะโอเคเฉยไม่จู้น้องก้าวเลยแท้ยะสินยาเกมโอ้เอ้ยเตรียมๆไอ้กองเย็ดตัวไอ้กองเย็ดจอเกมเย็ดไล่โอ้กูก็แล้วกูเปี่ยวไล่สรุปดีอย่างเนี่ยจนเราซ้อมซ้ําได้ไล่อย่างย่อบ่ะวีทรอยโอ้มายฟลิปปิ้งก็อดโอ้มายก็วีทรอยโชว์วีทรอยเปี่ยวจ้ะไล่โอ้อจีเว้ยเฮ้ยโย what the heck เอ้ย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 โปรโปรชิลชิลชิลโปรเฮ้ยอจีเว้ยฮะตะแกยอยู่จีโอ้โนเอ๊ะเด้จ๋าตัวฮะโยครีเตอร์อจีขึ้นละเลยฮะ what the ไม่รู้ว่าเลยเค้าเนี่ยสรุปดีวิดีโอเราดีแล้วว่ะเค้าเนี่ยพี่รอวิวเรา5สแกนด้วย subscribe หน่อยเนาะติเอ็มพี่มาดูโลปัสเซอร์มูยอเลยจิ๊ดเอายูไลท์เนาะเอ๊ะผิดละผิดนะเนาะดีแต่ว่าจิ๊ดเอายูไลท์โอเคถ้าอยากซับสไครบ์ลงมาครับเนี่ยโอ้วิดีโอปี้โหลทิ้งได้ล่ะเอ๊ะไม่ปี้ได้โตแกงတော့ MV Cash ซวยเกมโกดิมา5 star rating ไปบ่ rating ปี้นี้ยี้ท่าเลยทิ้งมาเลยครับเนี่ยเอลโลเนี่ย5 star ปี้ไปบ่ไปไปแล้วไล่บ่เนี่ยโอเคตะเกเลยไป